ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့မိလိန်နာပညာဝတ္ထုတယ်လဲအပိုင်းသုံးအဒ္ဒါနဝကဓမ္မတန်တတိပညာဤပြတနာ၌ရှင်နာဂဒီနာသည်ပရိသေရီအဖြစ်ဘဝတည်း၌ဖြစ်ပေါ်သောသူသည်ရှေးဘဝကသူလောသို့မဟုတ်အခြားသူလောဟူသောမိလိန်နာ၏အမည်ကိုရှေးသူလည်းမဟုတ်အခြားသူလည်းမဟုတ်ဟုဖြေပေသည်ဤမေနေဤဖြည်သည်အလေလန်းသမားများဘာမှဝေမဆွက်သင့်သောအမေနေအဖြစ်ဖြစ်သည်အဘဲကြောင့်ဆိုသောအကြောင်းမဟုတ်သည်၌မေးဖြေထားသောကြောင့်ဖြစ်သည်တနည်းလဲဤပြတနာ၌ရှင်နာဂဒီနာသည်အကျဉ်သူသည်ဖြစ်စေထိုသူသည်ထိုသူပင်လောသို့မဟုတ်အခြားလောယောဥပိသတိသောဧဝသောဥဒါဟုအင်ညောဟုသောမိလိန်နာ၏အမေကိုထိုသူလည်းမဟုတ်အခြားသူလည်းမဟုတ်နာစသောနာစအင်ရောဟုဖြေပေသည်ဆက်၍ပြဆိုသောဥပမာများဟုထောက်လေဤပြန်ဆိုချက်သည်သာတင့်မြတ်ပေသည်ဆိုလိုသည်မှာအသက်နှစ်ဆအရွယ်သည်အသက်20လူငယ်ပင်လောအသက်20ဆိုလိုသည်မှာအသက်20အရွယ်သည်အသက်20လူငယ်ပင်လော19နှစ်မှအောက်ဖြစ်ခဲ့သောလူငယ်နှင့်တခြားစီလောဟုဖြစ်သည်ယောဥပိသတိသောဧဝသောဥဒါဟုအညောဤစကားအရသောဧဝသောထိုဖြစ်စေသူပင်ထိုသူလောသို့မဟုတ်အခြားသူလောဤသို့ပြန်ဆိုသည်သည်နာစသောဧဝသောကိုထိုသူသည်ရှေးကသူလည်းမဟုတ်ဟုမပြန်သည်ပင်ဤသို့ပြန်လျင်စကားလည်းမမှန်အနက်လည်းမမှန်ဖြစ်သည်နာစဧဝသောကိုထိုသူပင်လည်းမဟုတ်ဟုပြန်သည်ပင်သည်သူမစကားရေးလဲမှန်၍အဓိပ္ပာယ်လဲမှန်ပေသည်ဆိုလိုသည်မှာဖြစ်စေသူသည်ဖြစ်စေသူပင်လားဟုမေး၍ဖြစ်စေသူသည်ဖြစ်စေသူပင်လဲမဟုတ်တပံထို့သို့မဟုတ်လျင်အခြားဖြစ်သောဖြစ်ပြီးခဲ့သူလောဟုမေး၍ဖြစ်ပြီးခဲ့သောသူလဲမဟုတ်ဟုဖြေပြန်ခြင်းဖြစ်သည်အသက်20သူသည်အသက်20သူသာလောဟုမေးလျင်မဟုတ်ဟုဖြေရမည်၅နှစ်15နှစ်လဲဖြစ်သောကြောင့်ပင်သူအသက်များသို့ရောက်ပြီးမှဖြစ်လာသူဖြစ်သောကြောင့်လေသို့မဟုတ်9နှစ်10နှစ်15နှစ်လူလောဆိုပြန်လျင်လည်းမဟုတ်ဟုဖြေရမည်9နှစ်10နှစ်15နှစ်နှင့်အကြောင်းမကင်းတော်လဲသူ9နှစ်စသည်များမဟုတ်တော့သောကြောင့်အသက်20လူကို9နှစ်စသည်လူငယ်မဟုတ်ဟုဖြေရပေပြီဤပြဒနာသည်နက်နဲသောပြဒနာကမဟုတ်ပေမနက်နဲတော်လဲနက်နဲလီအောင်လှည့်ထားသောကြောင့်နက်နဲအောင်ဖြေနေရလေသည်တဘာဝအဖြစ်မနက်နေပဲလျှက်လှဲ့ထား၍နက်နေခြင်းကအပေကျူးကိုပွားများစီသည်ရက်သူရွာသားများအပျော်ပြုလုပ်ကြသောသက္ကတာဟုသောအရာကဲ့သို့သာဖြစ်သည်ပင်မန်းခြင်းကိုသာဖြစ်စေပြီးသည်ဒတနာပညာဟုတက္ကသမားမျက်စိဖြင့်ကြည့်ပြီးဂါထာဟုတီးလို့အပျော်ကျူးခြင်းဖြစ်ပါသည်ထို့ကြောင့်ဤပြဒနာကိုဤမြဖြင့်အဆုံးတတ်ပါမည်ပဋိတန်တဟနာပညာဤပြဒနာ၌ရှင်နာဂဒေတာဒေတာဒီပရိသေရီမနေရတော့ဟူသောဟူသောသူဒီမနေရတော့ကြောင့်တိမိလောဟူသောမိလိန်နာ၏အမေးကိုတိဤဟုဖြေထားပေသည်ဤပြဒနာဒီပရိသေရီဟူသောသကလုံးဤအတ္ထဒီတိပြီးနောက်၌ဖြစ်သောအရာဝတ္ထုဟုဆိုလျင်လည်းအချီနီပြဒနာပင်ဖြစ်ရသည်အဘေကြောင့်ဆိုသောလူကိုကြော်တွေးထားသောကြောင့်ပင်ဖျားရှင်ဒီသူဤအလေလံကိုဘဝလွန်၍အလင်းအလင်းပင်တိဆောက်တော်မူမူခဲ့ပြီသစ္စာလေးပါးကိုလူအတွင်း၌သာလျှင်ညွန်ပြတော်မူခဲ့ပြီသည်လူအတွင်း၌လည်းတည်နေပြီဖြစ်သောလူအတွင်းမဟုတ်အသက်ရှင်နေသည်ဟုခေါ်ရစေလူအတွင်းကိုအတိအကျညွှန်ဆိုခဲ့သည်အတိအကျညွှန်ဆိုခဲ့သည်တတဉ္ဇမိတမနကေဟုဖြစ်သည်ထို့ကြောင့်ပရိသေရိယဒေဝီနောက်ဖြစ်သောအရာဝတ္ထုကိုကောက်၍ပရိသေရိမနေသူသည်သူကိုယ်သူမလေးဟုတိမိလောဟုအမေးကိုမဖြေအပ်ပေထို့ကြောင့်သူအမေးအတွက်အလေလန်းပေါ်၌ရှင်းလင်းစရာမရှိပေလေလန်းသည်လူအတွင်းမှဒုက္ခကိုဖြေရှင်းသောလမ်းတာဖြစ်သည်လူကိုကြော်သောတစုံတရာအတွက်လမ်းမဟုတ်ထို့ကြောင့်အလေလန်းကိုရှောက်ရက်ထူပြက်တနာမျိုးထုတ်လာလျင်အမိုင်မဲဖြင့်ကျိန်မောင်းရမည်ကိုလမ်းကိုမှန်မှန်ရှောက်ဟုတတိပေးရမည်ဖြေရန်လုံးဝမရှိထို့ကြောင့်ဤပြဒနာဤအဖြေအတွက်အမှားမှန်ဆွေးနွေးစရာပင်ကုန်ခဲ့ပါပြီ။ဤမြဖြင့်ဤပြဒနာကိုအဆုံးတတ်ပါမည်။ညာနာပညာပညာ
ဤပြဒနာသည်ဓတနာပညာကိုသင်ကြားစသူတို့ပျော်ရွှင်စရာမျှတာဖြစ်သည်ပဋိတန်တဟနာပုဂ္ဂလဝိဒိယဝိဒိယနာပညာဤပြဒနာ၌ရှင်နာဂတိနာသည်ပရိတ္တိမနီသူပရိတ္တိမနီသူဒုက္ခဝေဒနာခံစားပါသလိုဟူသောအမေဟူအချို့ဒုက္ခဝေဒနာကိုသာခံစားပြီးအချို့ဒုက္ခဝေဒနာမခံစားဟုဖြေကြားပြီသည်ခံစားသောဒုက္ခဝေဒနာကကာယကဒုက္ခဝေဒနာဖြစ်သည်မခံစားသည်ကစေတသိကဒုက္ခဝေဒနာဖြစ်သည်ဟုစက်ဖြေထားပြီသည်ဤဖြေသည်ပြောစရာဖြစ်သည်များမရှိသောအဖြေဖြစ်သည်ဤဖြေသည်ရှင်နာဂတိနာ၏အဖြေလည်းမဟုတ်ပေဖျားရှင်ဖြေခဲ့ပြီးသောအဖြေသာဖြစ်သည်ဤ၌စကားဆက်လင်း၍ကာယကဝေဒနာနှင့်စေတသိကဝေဒနာအကြောင်းအနည်းငယ်မျှဆွေးနွေးတင်ပြပါမည်ကာယကဝေဒနာဟုသည်အပေနည်း၁ကိုယ်၌ဖြစ်သောဝေဒနာဖြစ်သလော၂ကိုယ်ကြောင့်ဖြစ်သောဝေဒနာဖြစ်သလော၃ကာယဝိညာဉ်နှင့်ဆက်သောဝေဒနာဖြစ်သလောဝေဒနာဟုသည်မှာကိုယ်၌ဖြစ်သည်ဟုလည်းမရှိစိတ်နှင့်သာအတူရှင်၍ဖြစ်သောကြောင့်စိတ်နိုင်တာဖြစ်တည်ကြီးဖြစ်သည်ထို့ကြောင့်ကာယကဝေဒနာကိုကောက်ရင်နံပါတ်3ကိုသာကောက်တင်သည်ဤအဖြေတွင်း၌ရှင်သာရိပုတ္တရာဂါရာခြေလီနာသာရိပုတ္တိနာဓမ္မတိနာပရိနာနာဗိနန္ဒာမိမရဏံနာဗိနန္ဒာမိစီဝိတံကာလင်္စပတိကင်ခာမိနိဗ္ဗိတံနိဗ္ဗိတံဘတ္တဂောယထာနာဗိနန္ဒာမိမရဏံနာဗိနန္ဒာမိစီဝိတံကာလင်္စပတိကင်ခာမိတံပဇာနောပဋိတံကောတံပဇာနောပဋိတံကောကိုမြမပြန်ချက်လဲစင်ကျင်တင့်သည်ဒဟန္နာများတည်ခြင်းကိုမျှော်နေသည်ဟုပြန်ထားသည်ဤမြဖြင့်ဤပြတနာကိုဆုံးပါပြီဝေဒနာပညာရှင်နာဂဒေနသည်ဒုက္ခဝေဒနာသည်ကောင်းမှုမကောင်းမှုနှင့်ရင်းနှုတ်အကျိုး၌ဖြစ်သည်ဒုက္ခဝေဒနာနှင့်ရှင်သောကောင်းမှုသည်ဒုက္ခတစ္ဆာမထိုက်ပေရာဒေတို့ဤဟုသောမိလိန်နာ၏အမေးကိုမိခဲလောင်သည်ရေခဲလဲလောင်သည်ဤအတူဖြစ်သည်ဟုဖြေ၍ဝေဒနာအတူဖြစ်ကြောင်းကိုပြသည်ဤဖြေသည်ဒုက္ခနှင့်ရှင်သောကုသိုလ်ဤဒုက္ခဖြစ်ပုံကိုဂွင်းဆက်ပြတ္တနာဂွင်းဆက်ပညာတတ္တနာဖြင့်ဖြေကြားခြင်းမဟုတ်စကားပညာတက္ကဖြင့်ဖြေကြားခြင်းသာဖြစ်သည်ထိုပြေသည်မှန်သာမှန်၏ထိုတို့ဖြစ်တော်လဲထိုမှန်ကိုကြားရသူများ၏အသိ၌ရှင်းလင်းအောင်မတတ်နိုင်ကြကုန်ဒုက္ခနှင့်ရှင်သောကုသိုလ်၏ဒုက္ခဖြစ်ပုံသည်ထိုပြေကိုကြားရသူ၏အသိ၌လုံးချာလေလိုက်သွားလေတော့သည်အကယ်မသိတော်လဲသိသလိုလိုဖြစ်သွားပြီသည်ပဏိတမာနီဆိုသူကဲ့သို့ပင်သိအောင်ရောင်ဖြစ်သွားသည်ဟုလို့ဤဖြစ်သည်အလွန်မလိုလားအပ်ပေအဝိဇ္ဇာအမှောင်တိုက်အတွင်းသို့တွန်းထိုးကံကြောက်ထိုးသွင်းခံရခြင်းဖြစ်သည်လုံးလုံးမသိခြင်းသည်သာအဝိဇ္ဇာဖြစ်သည်မဟုတ်ပါဤပြဒနာကိုဤသို့ဝေဖန်လိုက်ပါသည်နာမရူပဧကတနာနထပညာဤပြဒနာ၌ရှင်နာဂတိနာသည်ပရိတ္တိနေသောနံယုတ်သည်ဤနံယုတ်မဟုတ်ဤနံယုတ်၏အမှုကြောင့်ဖြစ်သောတပါးနံယုတ်ဖြစ်ခဲ့လျင်ပရိဒိနေသူသည်ဤနံယုတ်ဖြင့်ပြုလုပ်သောမကောင်းမှုမှလွတ်မီမဟုတ်ပါလောဟုသောမိလိန်နာ၏အမေးကိုအောက်ပါအတိုင်းဖြေသည်ပရိဒိမနေတော့လျင်လွတ်မီနေလျင်ကမလွတ်ကုန်၍ဖြစ်သည်ဤပြဒနာ၌မိလူသည်မှာနောင်ခါပရိဒိနံယုတ်သည်ယခုနံယုတ်မဟုတ်လျင်ယခုနံယုတ်၏အဆိုးကောင်းများသည်နောင်ခါပရိဒိနေသူ၏လွတ်မီမဟုတ်လောဟုဖြစ်၏အဖြေဆိုလိုသည်မှာနောင်ခါပရိတ္တိယုတ်နံသည်အခုယုတ်နံမဟုတ်တော့လဲယခုယုတ်နံဤအမှုဖြစ်သောယုတ်နံဖြစ်သည်နောင်ခါပရိတ္တိသည်ယခုယုတ်နံဤအမှုများမှထွက်ပေါ်လာသောအသွေများဖြစ်နေပြီးဖြစ်သည်ထို့ကြောင့်မလွတ်ဟူ၍ဖြစ်သည်ဤမေးနှင့်အဖြေသည်လည်းတတ္တရမိစ္ဆာဒိဋ္ဌိအမြင်ဖြင့်ဘဝကိုရှုကြည့်ထားဟန်များဖြစ်သည်ထို့ကြောင့်မယူသားသောအမေးစင်း၌တွင်းရမည်အမေးဖြစ်သည်နောင်ခါပရိတ္တိဟူသောအရာကိုကြံစအပ်ပါသလိုကြံစစရာလက်ရင်းလူမှာဖြစ်သောတရားကအပေမာနီကြံစစရာအနှံ့မရှိပဲကြံစခြင်းသည်စိတ်ကူးယဉ်ခြင်းဖြစ်သည်သို့မဟုတ်အာသောတရားများယူစည်းခြင်းများဖြစ်သည်ဖျားရှင်သည်တပ်ပါတဝဆသောဒေသနာပေါင်းများစွာတို့၌
ဤသို့မတွေးခေါ်သင့်ကြောင်းဤသို့တွေးခေါ်ခြင်းများသည်ဝိစီကိစ္စကိလေသာများထနေခြင်းဖြစ်ကြောင်းညွှန်ပြခဲ့ပြီသည်ရှင်နာဂဒေနသည်ဤပြဒနာ၏အဖြေအတွက်ဥပမာပေါင်းများစွာကိုထုတ်ခဲ့ပြီသည်သူ၏ဥပမာများသည်ဘဝတန်တရားသို့မဟုတ်လူတဦး၏အဖြစ်အပျက်ကွင်းဆက်လေးပုံအတွက်သာဆက်ရောက်အကျုံးဝင်ပြီသည်မမွေးမီဖြစ်စေတည်ပြီးနောက်ဤတို့ဖြစ်ပုံများကိုအလင်းပြင်မထောက်ကူမဆိုင်ရောက်ပါပေ။ဝေးပြီးတည်ပြီးထိတိုင်အောင်သောကာလအတွင်းဝိသုံးမားတို့လှဲ့လေလျက်ပြိဿသမှုပတ်လေပတ်ပုံအတွက်ဝိတခုနှင့်တခုဧကတဖြစ်ပုံနှင့်နာနတ္ထဖြစ်ပုံဤအရာသာရှင်းစီပေသည်။ဟုတ်ပါသည်။ကံကိလေသာနှင့်ဝိဘက်များသည်ကံကိလေသာနှင့်ဝိဘက်ဟု၍ထွေထွေပြားတော်လဲတတားလေးသာဖြစ်ပါသည်။ကံဟူဒီမှာဝိဘတ်ဤမှုနယ်သေးသောအဖြစ်ဖြစ်ပါသည်ဝိဘတ်ဟူဒီမှာလည်းကံဤရင့်ကျက်သွားသောအဖြစ်ဖြစ်ပါသည်ဤတို့ပင်ကံနှင့်ဝိဘတ်များကွဲပြားခြင်းရှိတတားတဲ့ဧကတဖြစ်ပါသည်တပံကံနှင့်ဝိဘတ်သည်ထို့တို့ပင်ကွဲပြားခြင်းရှိဧကတဖြစ်သည်ဟုဆိုရတော်လဲကံသည်ဝိဘတ်လောဟုဆိုပါလျင်လည်းမဟုတ်ဟုမြင်ရပါမည်ဝိဘတ်သည်လည်းကံမဟုတ်ကြောင်းမြင်ရပါမည်ကံဒီကံတာဖြစ်ပြီးဝိဘတ်ဒီဝိဘတ်တာဖြစ်ပါသည်ဤတို့ကွဲပြားမှုနာနတ်တာလည်းဖြစ်ကြသည်နာဂဒေနထုတ်ပြန်သောတယတိခိုးသူဥပမာစသည်များသည်ဝတ်သုံးပါးလေပတ်မှု၏ဧကတနာနတ်တာအဖြစ်တို့သာတတ်ဝင်ပါသည်ရှင်းနောက်ဘဝများသူမဟုတ်မမွေးမီနှင့်ယခုနှင့်တည်ပြီးနောက်ဘဝများဆက်နိုင်ရန်မရှိပါဟုတ်ပါသည်တရပင်တပင်နေ၌ပင်အစိုက်ခံဒီကတပင်အခိုးခံရဒီကတပင်ဤတို့ခွဲမရအခိုးခံအပင်ကြီးသည်အစိုက်ခံအပင်ငယ်ဤရင့်ကျက်သွားခြင်းသာဖြစ်သည်ထိုနှပင်သည်တခြားစီမဟုတ်ဧကတဖြစ်သည်ထိုသူကံကိလေသာကိလေသာကိုပြည့်သူသည်တဦးဝိဘတ်ဖြစ်သူသည်တဦးဤတို့ခွဲမရကံကိလေသာဤရင့်ကျင်သည်ပင်လျှင်ဝိဘတ်ဖြစ်သည်ထိုနှစ်မျိုးသည်နှစ်ထွေပြားတော်လည်းတတားတဲ့ဧကတဖြစ်သည်ထို့ကြောင့်တယတိခိုးသူ၌အခိုးမလွတ်နိုင်တကယ်သို့ကံနှင့်ဝိဘတ်တခြားစီဖြစ်သည်ဟုပြောရတော်လည်းမလွတ်ဟုဖြစ်သည်ဤပြဒနာဤမျှပင်ပြီးပါစေထေရပဋိသင်္ဌဟနာပဋိသင်္ဌဟနာပညာဤပြဒနာသည်အောင်၌ဆိုခဲ့ပြီးတော့နံပါတ်1ပြဿနာနှင့်ထပ်တူပင်ဖြစ်သည်နာမရူပပဋိတန်တဟနာပညာဤပြဿနာ၌ရှင်နာဂဒေနသည်အဘဲကြောင့်ယုတ်ကြီးပရိဒရီမနေပဲယုတ်ငံပေါင်း၍နေရသည်နည်းဟုသောမိလိန်နာ၏ပြဿနာကိုယုတ်ငံအညမညဖြစ်သောကြောင့်ဟုဖြေထားပေသည်ကျက်ဥ၌ကျက်ဥ၌ကျက်ရည်ရေကြည်နှင့်ဥလုံးအချင်းချင်းမှီ၍ဖြစ်သည်လို့ဟု၍ဥပမာပြ၍ဖြေပေသည်ဤဖြည်သည်တင့်နိုင်စရာလိုပင်ဖြစ်သည်နာနှင့်ယုတ်သည်တပေါင်းလည်းဖြစ်၍ကျင်လည်နေရသည်ဤဆိုသည်ယုတ်နံတို့၏ဓမ္မတာတဘာဝကိုဆိုသည်ထက်ကြော်လီငါမှန်မှုအကြောင်းမရှိပေဆိုလိုသည်မှာဤဆို၌ပရိဒရေဟူသောစကားအရလူတယောက်၏အမိဝမ်းတွင်အစာဆုံးဖြစ်ခြင်းကိုယူလျင်မှန်မှုအကြောင်းမရှိဘူး၍ဖြစ်သည်အမိဝမ်းတွင်၌အစာဆုံးဖြစ်သည့်တားကောင်ဤယုတ်နံများရှိပါသလိုဤပြဒနာသည်ရှည်ရှည်ဝီဝီဆွေးနွေးတင်သောပြဒနာဖြစ်သည်ပိဋကတ်တော်ကိုတက်မြောက်သူနှင့်ထိုသူတို့၏ဩဇာရိပ်မကင်းသူတို့သည်ဤပြဒနာမျိုးသည်ပင်မဖြစ်ထိုက်ဟုအပြင်းထန်ပယ်လိုလျက်ရှိပေမည်သို့တော်လည်းဤပြဒနာကိုပြုရမည်သာဖြစ်ပါသည်ပြုတိုက်ကြောင်းကိုဆိုပါမည်အမိဝမ်းတွင်၌ပတိပရိဒရီနေစလက်ဖြစ်တွတ်အချိန်မျှသာရှိသေးသောတားကောင်သည်နာနှင့်ယုတ်များရှိပြီဟုဆိုကြသည်ဘဝကိုတက်နှစ်တက်သောအာဟုတုကံလောဘဇောများဖြင့်စောပြီးဖြစ်သည်ဟုယူကြသည်ဤယူများသည်စိတ်ကူးရင်သဘောတရားများသာဖြစ်မည်မှာအမှန်ဖြစ်ပါသည်ထိုတားကောင်သည်မွေးဖွားကြီးပြင်းဖြစ်၍အိပ်ပျော်နေသူနှင့်ညီသူကအဆင့်အတန်းမြင့်မာမည်နည်းသူပုဂ္ဂိုလ်ကလေး၌နှလုံးသားလည်းမရှိသေးပုံနောက်လည်းမရှိသေးအသက်ရှူရန်အဆုတ်လည်းမရှိသေးထို့ကြောင့်သူပုဂ္ဂိုလ်ကလေးသည်အသက်လည်းမရှူနှလုံးလည်းမခုံအတွေးခေါ်ဆင်ခြင်လည်းမရှိသူဖြစ်ရမည်မဟုတ်ပါတော့အိပ်ပျော်သူသည်ဆိုခဲ့ပြီးသောအရာများအပြည့်အစုံရှိသည်ထို့ကြောင့်သူပုဂ္ဂိုလ်ကလေးသည်အိပ်ပျော်သူထက်အဆင့်အတန်းနိုင်သည်မှာတေချာလာပေသည်
以水女这股技能来看男人生于水女这股来看无电视眼变身等的。一表都来干做面说难吧的咯。一表都的本位面将你进屁于干做面没说难。所以一表都不好多的。一表都的干做面说过没压力一表都奥来没面现在你家里都不认得你家来屁的做的。不过个里的陪都干做面说过压力没的。一点点这的不认得你家没好的呗。Ridri Nisa Lepi Dutro Kala Nang Piti Sudo Pawan Nika Nika So Jiang Mia Pipadi Itin Bia Chegu Mepe Nai Bidma Siya Mia Teke Bawa U Jo Yu Figuyen The Bodhiya Mia Ti Sao Thadi U Tepo Pao Nai Mi Pipadi Itin Bia Chegu Nien Suya Nai Jiang Ju Yogi Pita Nien Bu Aung Mi Si Jemadi Dari Mechen Si Adari一度年年数年啊，你打了一片，连呢就连西里湖都慢慢撇开西面撇巴的，大约没见是一大里湖多是卡的，那块你伢在考验木毛家的买带一砖买盖都毛家送多是卡面撇的，真是一月月电价都啊，一不忘你跟你。跟那做面说的一副见识啊，店面给被骗的。做店面这个好的咯，好的咯，为什么不讲嘛？没见识，一大堆一副收入到满天无休安利脸啊！忙送你啊，对，加油堵车，买忙出不变细的。做账面试门面都一连三张表述这个都。一点点这个讲究每年数这的好地跟皮肤的细的，一点点这片比的马西亚面一生物哪里难言变数眼睛皮巴的，前途哪里连的生带元素吧米，不里的里是五百三五速度一张表面，速度哪难念有名细吧的来咯，速度的格勒西东西修东西是维护数家的。不里的里跟太多，一般那么看那面嘞是皮肤塑造的，涂塑料二把米面米呀米，涂一般面的白干将皮渣的呢，一干么啥有东西的嘞白干将皮渣的呢，一面着皮的，不挖不挖里个西部街道干面将皮的不皮呀不细的，涂皮着吃米呀米。出干娘的，一不话都拉要周边内昂，面家看家的无细家的咯。谁的那的阿片多叫干的男的阿片远，谁的看那的吃准，那真么是别东个比么好吧咯。出每段好衣物，稳看美美，多多来干一得地母个专一，现在弟弟一苦就无撇光子的一。一度数为民心感一得地个一把拉一，北面个那里他那恰恰没表没别得问你的，感恩就到九股皮西那边，土面一把拉到感一得地个，北都到亚年里，不然么的呀，得的呀，阿爷的那的呀，看那的呀，这啥的呀，得地不成，得马不成，一提不，一里不。不是买给白面对嘛的呀，皮的很泥。出干一得地糊多的呀啦，也输给比的路对没温多的呀的。出度树林不然嘛的呀，得的呀面吃就弄多的呀的。出长出的呀的不然嘛的呀，得的呀面糊的表难给多，培养心的么好难多的呀皮多的。不然么的妈妈的培养心的么好奶么表奶么别人奶给多，不然么的呀，他的呀路车不愿去干家多，干一得地户多，压力礼物和表奶都地面奶都撇不压的。培养心手妈的这个路转撇你多，干一得地个一度么好，干一得地的心么好，干地的心撇的，干一得地个公面的撇的。公的姑娘的蜜月撇的，我们嘛蜜月呢蜜月也不行的都撇的，干的蜜月撇的，蜜月也不行的干一得的撇的，蜜月时间的蜜月也不行压的，
ထို့သူကံရှိစဉ်ကကံဤတ္တိရှိနိုင်သည်ထို့ကြောင့်ကံွယ်ပြီးနောက်ကံဤတ္တိကျွင်းသည်ဟုမရှိရကုနေပြောက်ပြီးဂုံကြီးတည်သည်ဟုမရှိဂုံဒီတ္တပမဟုတ်ဝိတေတာမျှသာဖြစ်သည်ထို့ကြောင့်ကံဤတ္တိသည်တဘာဝဓမ္မမဟုတ်ပေတဘာဝဓမ္မမှုဖြစ်ပေသည်တဘာဝဓမ္မဟုသည်အရှိတရားဟုသောစကားဤဒုတိယနာမည်ဖြစ်သည်တဘာဝဓမ္မသည်တဘာဝဓမ္မများကဲ့သို့အခြေခံအားဖြင့်ရှိသောတရားမဟုတ်ပေသို့မဟုတ်မရေရာသောတရားဖြစ်သည်ဖို့မကြောင့်အမိဝန်းတွင်း၌ဖြစ်စလက်ဖြစ်တို့ကာလအစိတ်ပိုင်းများသာရှိသေးသောတားကောင်၌ရှိသည်ဆိုသောယုတ်နှင့်နံများသည်ကံဤတတိကြောင့်ဖြစ်လာသောအရာများဖြစ်သည်ဟုဆိုလျင်မရေရာသောအကြောင်းတရားကြောင့်ဖြစ်လာသည်ဟုဆိုရာရောက်သည်မေယာသောတရားသည်သူကိုယ်တိုင်ကမှမေယာဖြစ်လျင်ဤဝိဘတ်ယုတ်နယ်များကိုဖြစ်စေနိုင်သည်ဆိုသည်မှာသင့်အံ့လောပရမတ္ထသဘာဝတစ်ခုခုသည်ပြညတ်တိဓမ္မတစ်ခုခုကြောင့်ဖြစ်ပွားသည်ဟု၏အလင်းမရှိပေ။ယခုဝိဘတ်ယုတ်နယ်များသည်ကံဤတတိဟုသောပြညတ်တရားကြောင့်ဖြစ်သည်ဆိုသည်မှာတရားမဝင်သောစကားသာဖြစ်ပေသည်ထို့ကြောင့်ထိုဝိဘတ်ယုတ်နယ်များရှိသည်ဆိုသည်ကိုအကြောင်းပြလိုလျင်ထိုဝိဘတ်ယုတ်နယ်များအကြောင်းကိုကံဤတတ္တိမှတပါအခြားသောပရမတ္ထအကြောင်းများပြဖို့ရှိပေသည်ဤကဲ့သို့လည်းပြစရာအလင်းပင်မရှိသောကြောင့်ကလတ်သုံးကြီးယုတ်30ဟူသောကံမဇယုတ်များမဖြစ်ပဲရှိသည်မှညင်းစရာမရှိသောစကားဖြစ်ပေသည်ဤအဆိုကိုဆက်၍နှက်ရှိုင်းစွာတင်ပြပါဦးမည်ပရိဒေဥပ္ပစေတတဝါ၌တာမဟုတ်အမိဝန်းတွင်မှမထွက်သေးသောကိုလလွယ်ဆယ်လအောက်ရှိပြီးသောသူငယ်၌ပင်ဘာစိတ်ဘာကံနှင့်ဘာစိတ်ယုတ်ဘာကံယုတ်မှမဖြစ်သေးပဲရှိလေသည်ထို့ကြောင့်ကံဤတတိသည်တဘာဝဓမ္မမဟုတ်တဘာဝဓမ္မမျှဖြစ်ပြီးအဘာဝဓမ္မမျှဖြစ်ပြီးသည်ဤနေရာ၌ဤဆိုကိုအလွန်မကြည်နှက်เสียဖြစ်ဖို့ရှိသည်ထို့ကြောင့်ငံကိုထားပါအောင်ယုံမရှိဘူးဆိုတာဖြစ်နိုင်မလားထို့သူငယ်ဤမျက်စိနာစသည်သည်ယုံမဟုတ်၍အဘယ်တရားဖြစ်မည်နည်းဤတို့ဆိုခြင်းသည်မှားယွင်းနေလိမ့်မည်ဖြစ်သည်ယုံဆိုသည်မှာအတုံးခဲကြီးပစ္စည်းတရားများဖြစ်သည်ဟုအထင်တက်နေ၍ဤတို့ဆိုခြင်းဖြစ်သည်အတုံးခဲများကိုယုံဟုဆိုခြင်းမှာယုံချမ်းမြတာဖြစ်သည်ဘုရားရှင်ဟောခဲ့သောယုံဟုတ်ဖျားရှင်ဟောခဲ့သောယုတ်မှာအမှုရာကဖြစ်သောတရားဖြစ်သည်ယုတ်မှန်သည်များသည်အမှုရာကဖြစ်သောတရားဖြစ်သည်အမိဝန်းတွင်သူငယ်၌ဘာအမှုရာမျှဘာအမှုရာမျှမရှိသေးမျက်စိနားနာရှာကိုများရှိတော်လဲထိုရာများသည်မလို့သေးပဲရှိကြပါသည်ဥရုယုတ်သမင်းယုတ်များသာရှိဖြစ်ရှိနေကြပါသည်ဤကဲ့သို့ကိုကာယရှိလျက်အတွေ့အထိကိုအဘယ်ကြောင့်မသိသနည်းထိုသူငယ်၌အတိဟူသောဝိဘတ်ဝိညာဉ်တရားများမပေါက်ပွားသေးသောကြောင့်ဖြစ်သည်ထိုဝိဘတ်ဝိညာဉ်တရားများဝိဘတ်ဝိညာဉ်တရားများမပေါက်ပွားသေးသောကြောင့်ဖြစ်သည်ထိုဝိဘတ်ဝိညာဉ်တရားများမပေါက်ပွားသောကြောင့်မလို့သေးပဲရှိနေခြင်းဖြစ်သည်ထို့ကြောင့်အမိဝန်းတွင်၌တားကောင်သည်မိရှုရောနံပါရသည်ဟုမဆိုထိုက်သောတတဝါသာဖြစ်သည်ထို့ကြောင့်ပရိဒရေနေသောအခါငံနှင့်ယုတ်ကိုအတူပေါင်း၍ဖြစ်ကြသည်ဟုသောရှင်နာဂဒေနာ၏စကားသည်ယုတ်ငံတို့၏ပရိဒရေကိုမဆိုဘဲအမိဝန်းတွင်မှကလလရည်ကြီးပရိဒရေကိုဆိုသောကြောင့်အမှန်နှင့်မတိုက်ဆိုင်သောစကားဖြစ်ပေသည်ဤမြဖြင့်ပြဒနာဝေဖန်ချက်တင့်မြတ်ပါပြီဤကြောင့်ကိုနိဗ္ဗာန်အဓိပတိပဲလဲဟုသောစာရန်၌ဤမှာထက်ပြည့်စုံအောင်တင်ပြပြီးဖြစ်ပါသည်လူရင်ထိုထိုမှကြည်ကြရန်ဖြစ်သည်အတ္တနာပညာဤပြတနာ၌ရှင်နာဂဒေနာသည်ဘဝခရီးရှည်ဤဟုအရှင်တို့ပြောကြပါသည်ကာလသုံးပါးဟုသောဘဝခရီးသည်လူတိုင်းမှရှိသလိုဟုသောမိလိန်နာ၏အမေးကိုတချို့သူ၌ဘဝခရီးရှည်ဤတချို့မရှိဟုဖြေပေသည်ဆက်လက်၍လည်းသင်္ခါရချုပ်သူသည်ဘဝခရီးမရှိသူထို့သို့မဟုတ်သူသည်ဘဝခရီးရှိသူဖြစ်သည်တဏီတေဝိနဖြစ်သောသူသည်ဘဝခရီးရှိသူမဖြစ်သောသူသည်ဘဝခရီးမရှိသူဖြစ်သည်ဟူ၍ဖြေပေသည်ဤဖြေမျိုးကိုနောက်ကလည်းဖြေခဲ့ပြီးဖြစ်ပါသည်က
တတဝါများသည်တည်ပြီးနောက်၌တချို့ဖြစ်တချို့မဖြစ်ဟုသောအဖြေနှင့်ထပ်တူဖြစ်ပါသည်ဤဖြေသည်ဧကိသတတရဝါရဟုညွှန်ပြသောစကားသာဖြစ်ပါသည်တတဝါဟုသောပြည့်ညံ့စကားနှင့်ကွဲပြားအောင်အဘယ်သို့ခွဲခြားလိမ့်မည်နည်းတတဝါဟုဆိုလျင်လည်းဝိပါကဓမ္မနှင့်သင်္ခါရများဟုပင်အရာကောက်ရမည်မဟုတ်ပါလောဝိပါကဓမ္မနှင့်သင်္ခါရဟုဆိုလျင်လည်းတတဝါများဟုပင်အရာကောက်ရမည်မဟုတ်လောဝိပါကနှင့်သင်္ခါရများစင်တန်းဖြစ်နေခြင်းဟုသာတတဝါခေါ်သည်ဝိပါကနှင့်သင်္ခါရတို့၏တစ်ခုခြင်းကိုတတဝါဟုမခေါ်ဖြေလျင်ငါဖြေနိုင်ပါသည်ထို့သို့ဖြေနိုင်တော်လဲထို့သို့ဖြေနိုင်ကများဖြင့်တက္ကာယဒိဋ္ဌိမှလွတ်မြေဟုကဆိုခွင့်မရနိုင်ရပါဘေးကြောင့်ဆိုသောတတဝါဆိုသည်မှာဝိပက်သင်္ခါရများသာဖြေ၍တတဝါကိုအရာကောက်လျင်ထိုတရားများကိုသာကောက်ရမည်ဖြစ်သောကြောင့်ပင်ထိုဝိပန်နှင့်သင်္ခါရများစင်တန်းနေသည်ကိုတတဝါဟုမခေါ်တော်လဲစင်တန်းပေါ်၏စစ်မှန်သောဆက်သွယ်မှုကိုမဖော်ညွှန်းနိုင်သောကြောင့်တက္ကာယဒိဋ္ဌိဖြစ်သည်သာပင်ထို့ကြောင့်ဧကိသတတရဒိဋ္ဌိလည်းဖြစ်တော်ခြင်းဖြစ်ပါသည်နိဗ္ဗာန်ဟူသည်မဖြစ်မရသဘောဖြစ်၍ဖြစ်ဆိုသောစကားသည်ဧကိသတတရသာဖြစ်ပါသည်ထို့ကြောင့်ဤဖြေမှာမကောင်းသောအဖြေဖြစ်သည်အဋ္ဌာနဝတ်ဤ